မင်္ဂလာပါရှင်မိမိသားမရှိလို့ရှင်ဖြူဖြူကဘယ်မွေးလာပါမလဲအဲ့တော့အလောက်ကိုအေးပါပါတယ်မိမိကလည်းအရန်ချစ်တယ်အခုနည်းနည်းကြီးလာလေလေမမီနဲ့ရုပ်ပိုင်းဆိုင်ရာပို့တူလာတယ်လို့တော့သူများတွေကပြောကြတယ်အဲဒါပေမဲ့အရင်ထဲကစိတ်ကတူတဲ့နေရာပါလဲဆိုတော့စိတ်မြန်လက်မြန်ရှိတာပြီးလို့ရှင်တခါလေကြားလို့ရှင်အဲစီကံရန်ကြီးပြီးတော့ဟိုတလွဲတွေးလို့ရှင်စိတ်မရှိတတ်တာအဲ့ဒီနေရာတွေကတော့မမီနဲ့အရန်တူတယ်တကယ်ဖြေရမလားယောက်ျားပြင်မဲ့တဲ့ဟုတ်တယ်လေမမေမှာအမျိုးသားရှိတော့ကို့မှာအဖေရှိပြီဖေးရှိတယ်လေနော်ပြီးတော့မမေမှာကလေးရှိတယ်ကို့မှာမရှိဘူးလေအာမမေကအရန်ဇွဲကြီးတယ်နောက်ပြီးတဲ့ခါကျတော့ तू ကလေမဖြစ်ဖြစ်အောင်အကုံလုံးကိုဖြစ်အောင်သူလုပ်တယ်ပြီးတော့လုံနိုင်တဲ့စိတ်ခွန်အားလည်းအရန်ကြီးတယ်ဒါကို तू ဖြစ်အောင်လုပ်မယ်ဒါရီအကုံလုံးသူကလေးတွေအတွက်လုပ်ပေးမယ်ဆိုလို့ရှိရင် तू အရာကိုပြီးမြောက်အောင်ဘယ်လိုပဲဖြစ်ဖြစ်ရအောင်ဆွမ်းဆောင်ပြီးသူလုပ်နိုင်တယ်အဲနောက်တစ်ခုကကြတော့ဟိုသားသမီးကိုပေါ့နော်ဖြူဖြူတို့ညီမနှစ်ယောက်ကိုပြုစုပြောင်းထောင်တဲ့နေရာမှာဆိုလဲအရန်ဖြူဖြူတို့နှစ်ယောက်ကိုသူ့ဘဝထပ်ပို့ပြီးဦးစားပေးပြီးတော့လုပ်ပေးနိုင်တယ် तू စိတ်ခွန်အားအရန်ကြီးတယ်မနစ်ကတော့ကတော့ချစ်တယ်ဆိုတာကိုခဏခဏမပြောပြဘူးမနစ်ခအထီပေါ့နော်အဲ့ဒီခါလေးကြုံတဲ့ခါကအာမမီ I love you or ချစ်တယ်ပါညာဆိုဒီလိုပဲပေါ့ပေါ့ပါပါပဲပေါ့နော်ဒါပေမဲ့ तू တကယ်ကြီးလာပြီးတော့ဒီဟိုပါပေါ့တစ်နှစ်ကဆိုမမီကနှလုံးခွဲတယ်အာနှလုံးခွဲရတဲ့အချိန်နောက်ပြီးတော့ तू မနစ်ကကြတော့ဒူးကောင်းခွဲတယ် तू အသက်ဒီ80ကျော်မှမှလောက်ရအဲ့နောက်ပိုင်းမှမှကိုယ်စိတ်ထဲမှာဟိုသူ့ကိုချစ်တယ်လို့ပြောတဲ့ခါကြလို့ရှင်ပို့ပြီးတော့နှစ်နှစ်ကကလေးလေးနက်နက်နဲ့ပို့ပြောထလာတယ်အဲ့တော့အခုနောက်ပိုင်းဆိုလို့ရှင်အဲ့ဒါလေးကိုနေတိုင်းအဖေရောအမေရောပြောပြအောင်လို့စူးစမ်းပြီးတော့ပြောတယ်။ဖြူဖြူကပြင်သက်သွားကြတယ်နှစ်တိုင်းမမီကိုခေါ်ပြီးတော့ပေါ့နော်။ဘာလို့လဲဆိုတော့သူ့မိလေးနှစ်ယောက်ရှိတယ်လေ။ဖြူဖြူမမမညူကဟိုကပြင်သက်မှာသူ့မိသားစုနဲ့နေတယ်ဆိုတော့သူအများရန်နေတိုင်းလို့လို့အတွေ့အကြုံကသူ့မိလေးတွေ။ဆိုတော့ဟိုအခုလောလောဆယ်တော့အလဲရောက်နေလို့သာသူလည်းဟိုစိတ်ဖြေရတာပေါ့နော်။ဖြူဖြူမိုးရသည့်တိုင်းမှာဒီမြမကြီးရဲ့မိုးရသည့်တိုင်းကဟိုဘက်မှာဆိုရင်နှွေရသည်ဆိုတော့နှစ်တိုင်းလို့လို့သွားပြကြတယ်။အဲ့ချင်းဆိုမမေကအရန်ပြောတယ်။ဒီနှစ်လဲအဲ့လိုပဲပို့ပေးမယ်လို့စဉ်းစားထားတယ်။အချင်းလေးစားရမယ်။ယဉ်ကျေးရမယ်။လူလူချင်းလေးစားရမယ်။ဟိုဘာသာတရားကိုင်းရှင်းရမယ်။ယူသားဖြောက်မှန်ရမယ်။ကိုချင်းတရားကောင်းရမယ်။သူဘွားကိုမစော်ကမပုတ်ကမလောင်ပြောင်းသွားဘူးဘာလို့ဆိုတော့အဲ့အောက်တန်းကြလို့တဲ့အဲ့ဒီစကားနဲ့ပဲမိအားတင်တယ်အဲနောက်ပြီးတဲ့အခါအကုသို့မပွားများရဘူးတဲ့အကုသို့တွေပဲစုပြီးအလုပ်လုပ်ပါမယ်ပြီးတော့ကိုယ့်အလုပ်ကိုကိုယ်အယိုးသားဆုံးအကျိုးသားဆုံးအကောင်းဆုံးလုပ်ပါမယ်အပြီးလို့ရှိရင်ပညာတတ်ဖြစ်အောင်သင်ကြားရမယ်ပေါ့နော်ပညာတတ်ဆိုတဲ့နေရာမှာလည်းသူကအဲ့လိုမျိုးဟိုဒီလိုစာဖတ်ပြီးဟိုစာရီပဲရတာမျိုးမဟုတ်ဘဲနဲ့လူတော်လူကောင်းတယောက်ဖြစ်တယ်ပညာတတ်မျိုးဖြစ်အောင်ကြိုးစားရမယ်ဆိုပြီးတော့ပဲဖြူရညီမနှစ်ယောက်ဆိုတော့အများရန်တန်တယ်။နောက်အများကြီးရှိသေးတယ်။လူတကာကိုရှောက်ပြောလို့ရှင်ရိုက်ပေါက်တွေဖြစ်ကုန်မယ်။အမေကဒဲတိုးမလို့။အတိကတော့မမေဒီနှလုံးခွဲတဲ့ချိန်ပေါ့နော်။အဲ့ဒီသူတနှစ်ကပေါ့2016တုန်းကသူအသက်80ကျော်မှမှဟိုရုတ်တရက်ဒီဟိုဒီလောက်နှလုံးခွဲဖို့အထိလိုရယ်ဆိုတဲ့ဟာကိုလည်းဖြူရခကြီးသွားကန်ဒီမှာပဲတိလိုက်တယ်။အဲ့ဒီချိန်တော့ဆိုတော်တော်လေးလေးစိတ်ပူရဲစိုးရင်ရဲလေရင်18နှစ်စီးပြီးမမညိုရူစီသွားမဲ့အချိန်ဆိုတော့အာဒါလေရင်ပေါ်မှာပဲတခုဖြစ်ဘလို့လုံးမလဲပေါ့နော်အဲ့လိုနေထားရတီပေါ့ဟိုရောက်သွားပြီးတဲ့ခါကျတော့လေသူဒီအသက်80ကျော်မှမှ6နှစ်ကျော်9နှစ်လောက်ကြာတဲ့ operation on table အလောက်ကြာတဲ့ operation ကိုဖြတ်သန်းရတယ်ဒီဟိုနှလုံးခွဲတယ်ဆိုတဲ့ခါကျအဲ့ဒီချိန်တွေကတော့ကိုယ်လည်းစိတ်အပူခဲရဆုံးဟိုစိုးရင်ခဲရဆုံးအချိန်တွေပေါ့နော်အဓိကတော့ဖြူဖြူကတော့မမေရောဖေဖေရောအလိုစမ်းစမ်းမမနဲ့အသက်ရှိရှိလေးနဲ့ရှိတာလေးမြင်စင်တယ်ပေါ့မမေကိုချစ်တယ်ကျေးဇူးတင်တယ်မွားချီဟုတ်ပရိသတ်ကြီးတွေလည်းမမေနဲ့ဖေဖေတွေကိုနားမှာရှိနေတော့မှချစ်တယ်ချစ်တယ်လို့ပြောပါလို့ပြောတဲ့အတိုင်းလည်းတကယ်ချစ်ပေးပါလို့ဟုတ်ကျေးဇူးတင်ပါတယ်ရှင်